ကျွန်တော်တို့ကိုကြားတဲ့ဆိုတော့လည်းဒီမှာရှိတဲ့ပြင်ပကိစ္စပါတော့ဒီလိုမျိုးကိုမဝင်ဖြစ်ခဲ့ရ။ညာလေဖြစ်တယ်လည်းညာခဲ့ပြီလေဒီလိုဖြစ်သွားတာဖြစ်တဲ့အတွက်ကိုပြည်သက်တွေသူတို့ကိုမြင်တဲ့အမြင်တွေကိုသူတို့နှမျောတာပေါ့နော်ဒီလိုတွေပြည်သက်တွေဖြစ်သွားကြတာဖြစ်တဲ့အတွက်ကိုလေဟုတ်ကဲ့အဲ့လိုမျောတယ်ပေါ့နော်။ ဒီကားလေးကိုဟိုပြောမလဲဒရိုက်တာဆရာကိုပြင်သိတီဟာကပေါ့နော်ဟိုကိုတွေကိုကန်းလှမ်းနေဆိုတဲ့ဟိုအရန်နေပျော်ခဲ့ပြီးတော့ရိုက်ခဲ့ရတဲ့ဇာကားလေးပါဒီဇာကားလေးကဟုတ်ကဲ့ဒီထဲမှာကျတော့ဟိုငွေတိုးချီးစားတဲ့မာမီတက်မာမီတက်အကျွေးမရလို့ရှိရင်ပွဲကျန်တယ်ပေါ့နော်သူ့ရဲ့သမီးဘဲဥမနေရနေတရုပ်ဆောင်ထားပါတယ်ဒီကားလေးထဲမှာအဲ့တော့ဘလိုဖီလီဖြစ်လဲဆိုလို့ရှိရင်အရန်နေစိတ်လ
ဲလေဖလိုအကုန်လုံးကိုပေါ့နော်ဟိုစူးစမ်းပြီးတော့ပြင်ဆင်ပြီးတရုပ်ဆောင်ခဲ့ရတရုပ်ဆောင်ခဲ့ရတယ်ပေါ့နော်ဒီကားထဲမှာကိုလွန်ပိုင်နဲ့ကဟိုကိုလွန်ပိုင်ကတဆင်းမဲ့လားမသိဘူးမမီတက်နဲ့ဟိုနှစ်ယောက်အတွဲနေရတော့များတယ်ဒီကိုလွန်ပိုင်ကတဆင်းမဲ့ပါတယ်ပေါ့နော်ဒီထဲမှာဟိုရှင်မူလာနဲ့မပါဘူးလားမပါခဲ့ဘူးဒီထဲမှာအဲ့ကျတော့ကိုလွန်ပိုင်ကကျတော့အဆူကြိုက်တယ်အဆူပေါ့နော်ဟိုအဆူကြိုက်တယ်ဒီတရုပ်ဆောင်လည်းကြိုက်ပါတယ်ဟဲ့နဲ့ဒီထဲမှာဆိုတော့နည်းနည်းဟိုစိုးရိမ်တာပေါ့နော်ကိုရီးယားဒီဘက်မှာကျတော့ဟိုဟိုဘက်ကကျတော့ကိုလွန်ပိုင်နဲ့တုတ်ဆောင်တာဖြစ်တော့ကိုလေကိုမားမှာအရန်ကြောက်တာကိုမားလို့ပြန်ရိုက်ကမှာအရန်ကြောက်ခဲ့တာပေါ့အဲ့ဒါမျိုးစူးစမ်းပြီးတော့တရုပ်ဆောင်ခဲ့တယ်မမားခဲ့ဘူးပေါ့နော်အဲ့ဒီကားထဲမှာအာကြိုက်တယ်ကိုလွန်ပိုင်ဟုတ်ကဲ့သူစားပေါ်ရဲအောင်ကြိုက်တာဟိုရင်ခုန်တာပေါ့နော်ဒီကိုရဲ့ကိုအားအားပေးရတဲ့ပရိသတ်ကြီးကိုရဲ့ idol ကြီးကိုလွန်ပိုင်နဲ့တုတ်ဆောင်တာဖြစ်တော့ကိုအရန်ပျော်လဲပျော်တယ်ပေါ့နော်ဒါလည်းပျော်ပျော်ပျော်ခဲ့ပါတယ်အဲ့တော့အကုန်လုံးတင်တာပေါ့နော်ဒီထဲမှာတရုပ်ဆောင်တဲ့လူညာရှင်တွေပေါ့နော်အကုန်လုံးဟိုကိုလွမ်းပိုင်တော့ကိုရှင်မူလာတော့မနှောက်ခွဲတာအကုန်လုံးရှီကနေပညာတွေယူခဲ့ပါတယ်ဟိုကိုဒီဘက်မှာပြန်ဟိုဟာပေါ့နော်ကိုမှားတာလေးတွေကိုအားနေတာလေးတွေကိုဟိုဟာဖယ်ပြီးတော့သူတို့ရဲ့ဟာလေးတွေနဲ့ကိုဒီဘက်မှာပေါ့ဘယ်လိုမလဲဟိုကြိုးစားခဲ့တယ်ပေါ့နော်ခီးရတာပေါ့နော်ဟိုဘယ်လိုမလဲသွားကြည့်ရဲသွားကြည့်တော့သူတို့ရိုက်တာကိုကြည့်တော့သူတို့မှားတာလေးတွေကိုဟိုဟာပေါ့ပညာယူတယ်ပေါ့နော်သူတို့ဒါလေးတွေမှားတယ်ကိုအဲ့လိုပညာယူခဲ့ပညာယူပြီးနဲ့ခွေခဲ့ရပါတယ်အဲ့တုန်းကအဲ့ဒါကြတော့ဘောနော်ဘယ်လိုမလဲကြားလုံးရမဝင်ကောင်းဘောနော်အဲ့လိုပဲပြောမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့မဝင်ပါဘူးဒါပေမဲ့ကြည့်နေရဘောနော်ပြောတာဘောနော်သူတို့ဒီလိုနှစ်ယောက်ဟိုဟာဟိုချစ်ခဲ့ကြိုက်ခဲ့ကြတယ်နှစ်တွေလည်းညားခဲ့ပြီလေဒီလိုဖြစ်သွားတာဖြစ်တော့ကူပရိသတ်တွေသူတို့ကိုမြင်တဲ့အမြင်တွေကိုသူတို့နှစ်မျောတာဘောနော်ဒီလိုလေပရိသတ်တွေဖြစ်သွားကြတာဖြစ်တော့ကူလေဟုတ်ကဲ့အဲ့လိုနှစ်မျောတယ်ဘောနော်အော်လာဘောနော်ဟာငါတို့ရုပ်ရှင်ဇာတ်ကားရဲ့6ရက်နေ့ရုံတင်ပါလေဒီလိုဖြစ်သွားဖြစ်တော့ကိုလေဆိုးလဲဆိုးနေဘောနော်ဒီကားယူတဲ့ကိုလေအဲ့လိုဖြစ်ခဲ့ပါတယ်ပြောတာပဲဘောနော်ဒီလိုနှစ်ယောက်ဟို9နှစ်ကျော်လားမသိဘူးသူတို့တွဲခဲ့မှဒီလိုဖြစ်သွားဖြစ်တော့ကိုအရန်နှစ်နှစ်မျိုး73နှစ်လားဟုတ်လား73နှစ်ကျော်အရန်နှစ်မျိုးတယ်ဘောနော်နှစ်ယောက်လုံးတော့ကိုလေဒီကားလေးဘောနော်ဒီ delete စီဆိုတဲ့ delete စီအချစ်ဆိုတဲ့ဇာတ်ကားလေးကဘောနော်ဟိုဘယ်လိုလဲရှုပ်ထွေးပြီးတော့ဇာတ်ကားလုံးပါဘောနော်ရှုပ်ထွေးပြီးတော့ဟာသားရင်နဲ့ပေါင်းဆက်ထားတဲ့ဇာတ်ကားလေးမို့လားရောက်ကြည့်ရှုပြီးတော့အားပေးကြပါဦးလို့ချိန်သက်တွေကိုဖိတ်ခေါ်လိုက်ပါတယ်ရှင်